အားလုံးမင်္ဂလာပါရှူကေမက်စတေးရဲ့ Facebook နဲ့YouTube channel ကနေကြိုဆိုပါရစေချန်ပီယံပေးသက်တဲ့အားလုံးမင်္ဂလာပါလစ်ဗာပူးကတော့သူတို့ရဲ့ကွင်းလေပိုင်းအတွက်ဒါဂျပန်ကွင်းလေကစားမဖြစ်တဲ့အန်ဒိုကိုခေါ်ယူလိုက်ပါပြီဒီဝါတာရူအန်ဒိုဆိုတာကတော့အသက် 30ရွေးရှိတယ်ဒါဟိုတနေ့ကဒီပရီးမီယာလိဂ်ပွဲစဉ်ပုံမောင်းတဲ့ပွဲမတိုင်မီအင်တာဗျူးမှာကလော့ကပြောထားတယ်ဒီကစားမကိုရရှိတဲ့အတွက်သူတော်ပဲကျင်းတဲ့အပြောင်းရွှေ့ဈေးကွက်ကြီးကဘာမှမဆိုဖြစ်သွားနိုင်ငယ်ဆိုတာကျွန်တော်တို့အားလုံးတွေးခဲ့ပြီးဖြစ်တယ်ဈေးကွက်တက်မှာတော့လီဗာပူးထပ်ဝင်မလားမဝင်လားဆိုတာကိုတော့သူမပြောထားပါပဲအန်ဒိုရောက်ရှိလာတဲ့အန်ဒိုကိုအဂရီမန့်ရတဲ့အတွက်
ဘလိုပဲဖြစ်ဖြစ်သူ့ဘော်ကိုချိန်တဲ့ဒါသူကိုယ်တိုင်ကဂျာမန်လူမျိုးဖြစ်တော့ဂျာမန်ဘွန်ဒက်စ်လီဂါကိုမကြာခဏကြီးတဲ့သူတယောက်ဖြစ်တဲ့အတွက်ကြောင့်အန်ဒိုလူကစားမတယောက်ရဲ့အရေးသွေးကိုတန်တရားရှိစရာမလိုဘူးလို့ဆိုပြီးတော့သူ့အနေနဲ့ဒီမှာဒါဘယ်လိုပြောမလဲအောင်မြင်မှုရရှိလိမ့်မယ်ဆိုပြီးတော့သူချီးကျူးထားတယ်ဆိုတော့ဝါတာရူအန်ဒိုဆိုတာကပြီးခဲ့တဲ့ကမ္ဘာဖလားပြိုင်ပွဲတုန်းကဂျပန်အသင်းမှာကွင်းလယ်မှာမမမမပါဝင်ကစားခဲ့သူဖြစ်တယ်အသက်30ရွယ်ရှိတဲ့ defensive midfield player ပေါ့လေသူကစတူဂတ်ကို2019ခုနှစ်မှာပြောင်းရွှေ့သွားခဲ့တယ်အဲအရင်တုန်းကတော့ဂျပန်ရဲ့ဂျီလီရဲ့အကောင်းဆုံးအသင်းဖြစ်တဲ့ဥရာဝါရာဒိုင်းမွန်အသင်းပေါ့လေဥရာဝါရာ Red Diamond အသင်းရဲ့အဓိကကစားမဖြစ်ပြီးတော့မှ2019ခုနှစ်မှာစတူဂတ်ကိုရောက်တယ်ဒါလီဗာပူးကတော့အခုသူ့ကိုယူရို18တန်းနဲ့ခေါ်ယူခဲ့ပြီးတော့ဒီကစားမကလဝိစင်အသင်းတို့ပွဲ50ကစားထားပြီးတော့နှစ်ဂိုးသွင်းထားတယ်ဆိုတော့ဒါကြည့်ကြည့်အပြည့်ဒီကစားမဟာအရေးသွေးမြင့်တဲ့ international အဆင့်ရှိတဲ့ကစားမတစ်ယောက်ဖြစ်တယ်။နောက်တစ်ခုကသူ့ရဲ့အသာချက်က defensive midfield role မှာဒါ defensive midfield အဖြစ်တူရော၎င်း center back ဟိုဒီ box to box cm position မှာလည်းကစားနိုင်သလိုလိုအပ်ရင် center back position လည်းကစားနိုင်တော့ liverpool ကတစ်ချက်ခုနှစ်ချက်ပြက်ဆိုတဲ့ပုံစံတိုင်းကွင်းလေအဖြတ်နဲ့ခံစစ်အတွက်ရွေပြီးတော့ခေါ်တဲ့အနေထားပေါ့လေဒီနေရာမှာ Thiago Alcantara ရဲ့ဒီ agent ဖြစ်သူကလည်းသူ့ကစားမက contract တစ်နှစ်ပဲကြံပေမဲ့ Liverpool အသင်းမှာဆက်ရှိနိုင်နေဆိုတဲ့အတွက်ကြောင့် Liverpool အနေနဲ့ Ando တယောက်ထဲကတော့သူဒီ position အတွက်တော့အဆုံးသတ်မယ်လို့တော့မထင်ဘူးကျွန်တော်ကြားသိတာက Amrabat တို့တစ်ချိန်တည်းမှာပဲအခြားကစားမတွေဖြစ်တဲ့ဒီAmrabat အပါဝင်တခိုးရီတို့ကိုသူတို့ target ထားတယ်ဒါပေမဲ့ question က Liverpool ပတ်စံဘယ်လောက်သုံးလဲဆိုတဲ့အချက်ပဲဆိုတော့ဒီကစားမကစတူဂတ်မှာပွဲ69ပဲလိပွဲကစားတာဗောလေ69ပွဲလိကစားတဲ့အခါမှာ12ဂိုးအတွင်းတယ်ဆိုတော့ defensive role ကနေ12ဂိုးဆိုတဲ့အချက်ကတော့မဆိုးဘူးပေါ့ပြောရမှာဗောလေစတူဂတ်ကို2019-20အငှားနဲ့လာကစားတယ်ပထမရာသီမှာ22ပွဲမှာတဂိုးအတွင်းတယ်ကွင်းလေအဖြတ်တယောက်ဖြစ်ပေမဲ့ Bundesliga မှာ34ပွဲမှာတရာသီကို average 33ပွဲကစားတယ်ဆိုတော့ तू ကအသင်းရဲ့အဓိကကစားမတစ်ယောက်ပဲဆိုတော့ဒုတိယရာသီမှာ3ဂိုးသွင်းတယ်တတိယရာသီမှာ4ဂိုးသွင်းတယ်ပြီးခဲ့တဲ့ရာသီမှာတော့5ဂိုးထိသွင်းနိုင်တယ်ဆိုတော့ကွင်းလက်အဖြတ်တစ်ယောက်အနေနဲ့5ဂိုးသွင်းပြီးတော့ဒါပွဲပေါင်းဒါစတူဂတ်နဲ့ပွဲပေါင်း120မှာ73ဂိုးသွင်းပြီးတော့133ပွဲမှာ15ဂိုးဆိုတော့ defensive midfield player တစ်ယောက်အနေနဲ့15ဂိုးဆိုတဲ့အမောင်းတော်တော်လေးတော့များတယ်ဒါ133ပွဲမှာဆိုတော့ liverpool ဘက်က question ကဒီအန်ဒိုတယောက်ထဲနဲ့အဆုံးတက်ပြီလားဆိုတဲ့အချက်ပဲ။ဘာလို့အခုလောလောဆယ်မှာအန်ဒိုတယောက်ထဲကတော့အမှန်တိုင်းပြောရင်မလွယ်ဘူး။ဘာလို့တရာသီကိုကျွန်တော်တို့ယူရိုပါလိပွဲတွေလည်းအများကြီးရှိတော့ပွဲက50 60လောက်ကစားမယ်အချိန်မှာအန်ဒိုနေရာမှာနောက်ထပ်တယောက်လောက်များထပ်ခေါ်တင်လာပါလေ။ဒါပေမဲ့ကျွန်တော်ကပြောသလိုပါလေ။ Amrabat နဲ့သူတို့ဘက်ကဒီလက်ရှိမှာ Amrabat ကိုလည်းသူတို့တောက်လျှောက်စိတ်ဝင်စားလို့တခိုးတွေကိုလည်းစိတ်ဝင်စားပေမဲ့ဒီစားမှ2ယောက်စလုံးတွေကရောသူတို့ထပ်ခေါ်ဖို့အစီအစဉ်ရှိလား။ဒါပေမဲ့ Klopp ကတော့ဒါလီဗာပူးရဲ့ကစားမအသစ်တွေ happy ဖြစ်နေပြီးတော့ကျွန်တော်ထင်တော့ဘုံမောင်းတဲ့ပွဲမှာတော့သူအရန်အောင်ပါကောင်းပါလာနိုင်တယ်။ဘာလို့လဲဆိုတော့ Anfield Queen ဖြစ်တော့ပြည်သက်တွေကိုနှုတ်ဆက်ရင်းနေပေါ့လေ။ဒါကတော့ Ando ကကျော်နံပါတ်3 Fabinho ရဲ့ကျော်နံပါတ်ကိုဝစ်စင်မှာဖြစ်ပြီးတော့လီဗာပူးရဲ့ကစားမတယောက်သူ့ဘွားမှာ Steven Gerrard က idol တယောက်အနေနဲ့ Liverpool ကို Steven Gerrard ကြောင့်တော်တော်လေးသဘောကျခဲ့လို့သူပြောခဲ့တော့ Ando ကိုကျွန်တော်တို့ထပ်ပြီးဆောင်ကြည့်ရမှာပါ။ Question ကအန်ဒိုနဲ့လီဗာပူးလုံလောက်ပြီလား။အန်ဒိုကရော Klopp လိုချင်တဲ့တိုက်ပုံစံမျိုးဖြစ်တဲ့ကစားမလား။ကိုမမဝင်ရောက်မှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်